ကဲအဆိုရင်မင်းတို့အဆက်စမောဝက်ဘ်ဆိုက်မှာဈေးဝယ်ယူတဲ့အခါမှာမင်းတို့ဝယ်ယူတဲ့ပမာဏပုံမှန်လိုက်ပြီးတော့မိုင်းလစ်ပွိုင်းတွေတင်လို့ရရှိမှာဖြစ်ပါတယ်။အဲ့မှာမှာပွိုင်းတွေကိုစုရင်းစုရင်းနဲ့ထောင်ကနန်းကြည့်သွားပြီဆိုတာနဲ့ဈေးဝယ်ယူတဲ့အခါမှာပြန်လည်အသုံးချနိုင်မှာဖြစ်ပါတယ်။နံပါတ်2မှာပွိုင်းတွေကိုစုရင်းစုရင်းနဲ့ထောင်ကနန်းကြည့်သွားပြီဆိုတာနဲ့ဈေး